ဒီနိုင်ငံတကာမှာရောက်နေတဲ့မြန်မာမိတ်ဆွေတွေဟုတ်လားမျိုးချင်းမြန်မာတွေအားလုံးကိုဦးဇင်းရနေလှမ်းပြီးတော့ဟိုအရေးကြီးတဲ့ကိစ္စလေးတစ်ခုကိုလှမ်းပြောချင်ပါတယ်။နော်နိုင်ငံတကာကိုအခုလိုလှမ်းပြောရတာကအမှန်တမ်းအခုချိန်ကအရေးကြီးနေတဲ့အချိန်ဖြစ်ပါတယ်။အဲဒါကြောင့်မလို့ဦးဇင်းတို့ကနီးဗျူဟာတစ်ခုပြောင်းရပါလိမ့်မယ်။အဲဒါကတော့ဗာလဲဆိုလို့ရှိရင်ဒီတန်ယုံနေမြန်မာတန်ယုံနေရှေ့ဟိုရောက်တဲ့အခါကျလို့ရှိရင်အခုတန်ယုံဝန်ထမ်းတွေအားလုံးကိုဦးဇင်းတို့ဒီဟိုဟိုပြည်ပရောက်ပြည်ပရောက်နေတဲ့မြန်မာတွေအနေနဲ့သူတို့တန်ဝန်ထမ်းတွေကနော်ခလုံးဝင်တောင်းတာပြည်သူလူထုဘက်ကယက်တီမယ်ဆိုလို့ရှိရင်နှွေးနှွေးထွေးထွေးနဲ့ကြိုးဆိုတယ်ဆိုတဲ့ဟာကိုဦးဇင်းတို့လုပ်ဖို့နှိပြွာပြောင်းဖို့အချိန်ကြာလာပါပြီအဲ့ဒါကြောင့်မလို့နော်တန်ယုံနေမြန်မာတန်ယုံနေရှေ့မှာဆန္ဒပြတဲ့အခါမှာတန်ဝန်ထမ်းတွေအားလုံးကိုနှွေးနှွေးထွေးထွေးကြိုးဆိုပါလေဆိုပြီးတော့ကြိုးဆိုဝဲအခမ်းအနားတွေလုပ်ပါအဲ့ဒါဆိုလို့ရှိရင်တန်ဝန်ထမ်းတွေအားလုံးကနော်ဦးဇင်းတို့ဒီပြည်သူလူထုဘက်တန်ဃာတုဘက်ဟုတ်လားလူထုဘက်ကယက်တီလာလို့ရှိရင်နားဖရဲ့ခါအလုံးကပြတ်သွားပါလိမ့်မယ်အဲ့တော့တန်ဝန်ထမ်းတွေအားလုံးကိုနော်ဆဲတာဆိုတာသူတို့အပြစ်ဆိုတာတွေမလုပ်ကြဘဲနဲ့ဒီနေ့အချိန်ဟာတကယ်ကိုမေတ္တာစေရနာမှန်မှန်နဲ့တကယ်ရင်ထဲအသေးသေးကနေပြီးတော့ဟိုနှွေးနှွေးထွေးထွေးဝမ်းမန္တသာကျူဆူတဲ့အခမ်းအနားမျိုးတွေဝိုင်းပြီးတော့လုပ်ကြဖို့ဦးဇင်းအနေနဲ့တိုက်တွန်းလိုက်ပါတယ်အဲ့တော့ဒီနေ့ဒီအချိန်အားဆိုလို့ရှိရင်အမျိုးသားပြန်လည်တက်မြတ်ရေးရငါတို့ကနေစပြီးတော့လိုရလိမ့်မယ်တကဘာလုံးမှာရှိတဲ့လူတွေအားလုံးကလည်းပဲအမျိုးသားပြန်လည်တက်မြတ်ရေးဆိုတာနော်စစ်ဆိုးရနေဒီ NLD ပါတီတွေမဟုတ်ဘဲနဲ့တကဘာလုံးမှာရှိတဲ့နော်ဟိုမြန်မာမိတ်ဆွေတွေအားလုံးကလည်းပဲတာဝန်ထမ်းတွေအားလုံးကိုတကယ့်ကိုအမျိုးသားပြန်လည်တက်မြတ်ရေးဆိုတဲ့တကယ့်အမုန်းတရားမပါအာဃာတတရားမပါတဲ့တကယ့်စစ်မှန်တဲ့မေတ္တာစစ်မေတ္တာမှန်တဲ့အားလုံးကြိုဆိုဖို့အချိန်ရောက်နေပါပြီဒီနေ့ကအချိန်အင်မတန်မှကပ္ပဟိုတမိုင်းမောင်မြမတမိုင်းမောင်မောအရေးကြီးနေတဲ့အချိန်တစ်ခုဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဦးဇင်းအနေနဲ့ထပ်ပြီးတော့သတိပေးချင်တာကကပ္ပအရရမှရှိတဲ့မြန်မာတွေအားလုံးတန်ဝန်ထမ်းတွေကိုကြိုဆိုပွဲဆိုပြီးတော့လှုပ်လိုက်ပါအဲ့ဒါဆိုလို့ရှိရင်တန်ဝန်ထမ်းတွေအားလုံးလည်းပဲဟိုဝမ်းမန္တနာနဲ့ဦးဇင်းတို့ပဲပူးပေါင်းလာမယ်ဆိုရင်တန်ဝန်ထမ်းတွေကမြန်မာစစ်အစိုးရကိုမထောက်ခံတဲ့အတွက်ကပ္ပဘောမှာဟိုစစ်အာဏာရှင်စနစ်ကြီးကအေးအေးဆေးဆေးနဲ့ချုပ်ငြိမ်းသွားပါလိမ့်မယ်အမှန်အရေးကြီးပါတယ်နှိပြူဟာပြောင်းဖို့အရေးကြီးပါတယ်ဇဲနေဆိုနေတိုက်နေခိုက်နေတာဟာနှစ်ပေါင်းမြောင်များစွာကြာခဲ့ပါပြီအဲ့ဒါတွေဟာဒီနေ့ဒီချိန်ဆိုလို့ရှိရင်မလိုအပ်တော့ပါဘူးဒါကြောင့်မလို့တန်ဃာတော်များဥဆောင်ပြီးတော့ကဘာရဲရဲမှာဟုတ်လားဒီနေ့ဆိုလို့ရှိရင်မြန်မာသတင်းအင်မတန်မှအရေးကြီးတဲ့သတင်းတရဖြစ်နေပါတယ်အဲ့ဒါကြောင့်ဒီကဘာတမန်ကြီးတခုမြန်မာတမန်ကြီးကိုပြောင်းလဲဖို့အတွက်တာဝန်ထမ်းတွေအားလုံးကိုနော်ဝဲကမ်းဆိုပြီးတော့ကျူဆိုလိုက်ပါ warmly welcome နွေးနွေးထွေးထွေးကျူဆိုတယ်မေတ္တာတရားနဲ့ကျူဆိုတယ်ဆိုတဲ့ဟာလေးကိုကဘာရဲကလွတ်လိုက်ပါနားပါစစ်ဆိုးရအောင်ဟုတ်လားဖိုးကလိုချင်တဲ့တရားလိုချင်တဲ့ဆိုတာတွေမပြောနေပဲနဲ့ဟုတ်လားသူတို့ကလည်းမပေးပါဘူးအဲ့ဒါကြောင့်မလို့တို့လိုချင်တဲ့တာဝန်ထမ်းတွေတို့ပဲပူးပေါင်းလာမယ်ဆိုလို့ရှိရင်တို့လိုချင်တဲ့ညီညာရေးတို့လိုချင်တဲ့နော်တရားမျှတရေးတို့လိုချင်တဲ့ဒီဟိုလူခွင့်ရေးတွေအားလုံးကရလာနိုင်မယ်ဆိုတဲ့ဒီဟိုဗုဒ္ဓရဲ့ဤစနစ်ပေါ့နော်အဲ့ဒါကိုသုံးချဖို့အချိန်ရေးကြည့်ပါပြီမြတ်ဗုဒ္ဓကဗာပြောလဲဆိုလို့ရှိရင်မီးကိုငိမ့်မယ်ဆိုလို့ရှိရင်မီးနဲ့ဘယ်တော့မှငိမ့်လို့မရဘူးဆိုတာမြတ်ဗုဒ္ဓကဟောခဲ့ပါတယ်မီးကိုငိမ့်ရင်လည်းဆိုရင်ရေနဲ့ငိမ့်ရပါလိမ့်မယ်ရေဆိုတာကတော့ခဏကမေတ္တာပါအဲ့ဒါကြောင့်ဒီနေ့ဒီအချိန်ဟာဟိုမြန်မာတန်ဃာတော်အားလုံးကလည်းပဲအင်မတန်ကြီးညိုလောက်ဆရာကောင်းပါတယ်မေတ္တာတုတ်တွေယူပြီးတော့နည်းနည်းရမှတခါလေမေတ္တာတရားတွေဖြန့်နေတဲ့အချိန်မှာကဘာရရကမိသားစုတွေမြန်မာမိသားစုတွေကလည်းမေတ္တာတရားတွေဖြန့်ပြီးတော့ဒီမြန်မာတန်ယုံဝင်တဲ့အားလုံးကိုလည်းပဲမေတ္တာလေးနဲ့ကျူဆိုကြပါတကယ်ကိုရင်တဲ့အသေးတရားတွေကျူဆိုလိုက်ကြပါအဲ့ဒါဆိုရင်တန်ဝင်တဲ့အားလုံးကမိမိတို့ပဲပူးပေါင်းလာလို့ရှိရင်အဲ့ဒီတန်ယုံတွေအားလုံးလုံးဝအခွင့်အရေးဖြစ်ပြီးတော့နောက်ဆုံးမှာစစ်အာဏာရှင်ဟာအသာလေးဆင့်သွားလိမ့်မယ်အဲ့ဒါကအင်မတန်မှအရေးကြီးတဲ့ဟိုကိစ္စဖြစ်ပါလေဒါကြောင့်မြန်မာတန်ဝင်တဲ့အားလုံးကလည်းပဲတကယ်ကိုရဲရင်တတ္တိရှိရှိနဲ့ဆုံးဖြတ်ပြီးတော့တန်ဃာတုလူတုပြည်သူလူတုဟုတ်လားအဲ့ဒူကြီးတွေဘက်ကိုယက်တိလိုက်ပါခင်ဗျားတို့ကိုအင်မတန်မှဟိုတကယ်ကိုဟုတ်လားကောင်းမြတ်တဲ့ဟိုခင်ဗျားတို့အင်မတန်မှတကဟိုပုံမပြနိုင်တဲ့ဝမ်းသာမှုမျိုးပြည်သူလူတုကလည်းခံစားရပါလိမ့်မယ်လူတုကလည်းခံစားရပါလိမ့်မယ်ဟုတ်လားနောက်ပြီးတော့တန်ဃာတုကလည်းပဲခင်ဗျားတို့အဲ့လိုမျိုးလှုပ်လိုက်တဲ့အတွက်အရန်ကိုဝမ်းသာပါလိမ့်မယ်အဲ့ဒီအချိန်ကနေစပြီးတော့ခင်ဗျားတို့ဆုံးဖြတ်တဲ့ချတဲ့အချိန်ကနေစပြီးတော့ခင်ဗျားတို့ကလူထုကိုလိန်လေရတဲ့လုပ်ငန်းတွေလူထုကိုအကျိုးမပြုတဲ့လုပ်ငန်းတွေလူထုကိုနှိပ်စက်ရမဲ့လုပ်ငန်းတွေကိုလုံးဝဖြတ်တောက်ပြီးတော့
ဟုတ်လားလူတို့ပေါ်မှာညီလိန်ညာနေရတဲ့အလုပ်တွေကိုလုံးဝဖြတ်တောက်ပြီးတော့တကယ်ကို၅ပါးဒီလောက်ကိုခိုင်ခိုင်မာမာစောင့်တည်ဖို့အချိန်လဲရောက်လာပါပြီဒီနေ့အချိန်အပြင်အမှန်အရေးကြီးနေပါတယ်အဲ့ဒါကိုကျွန်တော်ဒီတစ်ကမ္ဘာလုံးမှာရှိတဲ့မြန်မာမိသားစုတွေကိုပြောချင်ပါတယ်အမှန်တန်မှအရေးကြီးပါတယ်တော့တန်ဝန်တန်းတွေအားလုံးကငါတို့ကလုံးဝဆုံးဖြတ်လိုက်ပြီဆိုပြီးတော့လူတို့ပဲကောနော်ကြောင်းလာတို့ပဲကောခဏပြောတယ်ဒီတန်ဃာတို့ပဲကောလုံးဝပူပေါင်းလိုက်ပါဒါဆိုလို့ရှိရင်တော့နော်နားပါရဲ့ဟိုသူဟာရုပ်မာတဲ့တန်ဃာတို့ပေါ်မှာနှိပ်စက်တဲ့စနစ်ကြီးဟာလုံးဝဟိုပြုတ်ပြုံးပြီးတော့နော်ဟိုနှစ်40ကျော်ကြာဒီစစ်အာဏာရှင်စနစ်ကြီးဟာတက်သိမ်းသွားပါလိမ့်မယ်ချုပ်ငိမ့်သွားပါလိမ့်မယ်အဲ့ဒါအကြောင်းမလို့ဒီနေ့ဒီချိန်ဟာမေတ္တာတရားတွေတိုးပွားပြီးတော့ကမ္ဘာသူကမ္ဘာသားတွေညီညာရေးကိုတို့မြန်မာပြည်ကနေပြီးတော့ဥဆောင်ပြီးတော့လုပ်ရမယ့်အချိန်ရောက်ပြီဆိုတော့ဟိုစိတ်နဲ့နော်တန်ဝန်သားတွေကလည်းဆုံးဖြတ်ကြပါမေတ္တာတရားတွေထားကြပါတော့ကဘာသူကဘာသာအားလုံးအဲမြန်မာတွေရဲ့ဒီမေတ္တာစိတ်မြန်မာတွေရဲ့ဒီငြိမ်းချမ်းရေးကိုမြတ်လို့တဲ့စိတ်ကဘာသူကဘာသာတွေအားလုံးကလည်းအထုကိုလေးစားမြတ်လို့ကြပါလိမ့်မယ်။ဒါကြောင့်မလို့ကဘာငြိမ်းချမ်းရေးမြမငြိမ်းချမ်းရေးဟာအင်မတန်ပဲဆက်နွယ်နေတဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်။အဲ့ဒါကိုထပ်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 ပြီးတော့ဂရုပေးလိုက်ကြပါရစေ။အားလုံးကဘာသူကဘာသာအားလုံးနဲ့မြန်မာနိုင်ငံသူနိုင်ငံသားအားလုံးငြိမ်းချမ်းချမ်းသာသာရရနဲ့တော့ကဘာငြိမ်းချမ်းရေးကိုအမြန်ဆုံးဥတီသွားနိုင်ကြပါစေလို့ဥသွင်းနေနဲ့မေတ္တာပြုလိုက်ပါတယ်အားလုံးတန်ဝန်တန်းတွေအားလုံးကိုလည်းကျူးဆိုပါတယ်နော်ကဘာရဲမှာရှိတဲ့မြန်မာမိသားစုတွေကလည်းကျူးဆိုလိုက်ပါဒါဆိုရင်တော့အားလုံးဥသွင်းတို့လိုချင်တဲ့ပန်းတွေကရောက်ပါလိမ့်မယ်